အားလုံးပဲမင်္ဂလာပါရှင်ဒီနေ့ပြုလုပ်တဲ့အသိပညာပေးအစီအစဉ်လေးကတော့ကျမကြီးအတွက်ဒင်းချင်းတစ်ခွက်ဆိုတဲ့အသိပညာပေးတော်ချိုးအစီအစဉ်လေးပဲဖြစ်ပါတယ်ဒီအစီအစဉ်လေးကိုတော့စာကြည့်တဲ့လက်ထောက်သုံးကျမတော်ချွေဦးထက်နဲ့ငယ်ရန်စီရေကျမဒေါ်ရွှေရှိရှိခင်တို့ကပူးပေါင်းပါဝင်တက်ဆက်ပါမှာပါရှင် ဟုတ်ကဲ့ပါညီမလေးရေယနေ့မျက်မှောက်ခင်မှာတော့ဒင်ဂျင်ကိုလူမျိုးဘာသာမရွေခလေးလူကြီးမရွေဂျာမန်မရွေနှစ်ချိတ်စွာစားသုံးလျက်ရှိကြပါတယ်အိန္ဒိယနိုင်ငံမှာတော့ဒင်ဂျင်ဟာနှစ်ဖျားတွေရဲ့အစားအစာတို့လည်းမှတ်ယူကြပါတယ်တူရကီလူမျိုးတွေကတော့အိမ်မပျော်တဲ့ယောဂါချိပါကဒင်ဂျင်နဲ့ပန်းအဖူးအငုံတချို့ကိုရောင်းမွေပြီးနဖူးပေါ်တင်ပေးခြင်းဖြင့်တတ်တာပြောက်ကင်းတယ်လို့လည်းယုံက
ထင်ချင်းကိုပြုလုပ်စားသုံးခဲ့ရာအသက်185နှစ်တန်တန်နေခဲ့ရတယ်လို့လည်းသက်ဝင်ယုံကြည်ကြပါတယ်။ပါချန်အမျိုးသမီးတွေကမူပရေတွင်ချင်းကိုဒင်းချင်းလင်းချင်းဖြင့်ကူစားကြပါတယ်။ရုရှားနိုင်ငံတချို့ပြည်နယ်ဒေသတွေမှာတော့ဒင်းချင်းစားသုံးလျင်အသက်ရှည်တယ်လို့လည်းနှစ်ပေါင်းများစွာကယုံကြည်ကြပါတယ်။ဂျော်ဂျီယာနိုင်ငံရဲ့နေစဉ်သုံးအစားအစာတွေထဲမှာတော့ဒင်းချင်းဟာမပါလျင်မပြီးပါဘူး။ဒါကြောင့်အသက်ရာကျော်ခြေစဉ်လက်ရိုးဝတ်ချက်မှာဒင်းချင်းစားသုံးရင်ဖြစ်ကြောင်းဂျော်ဂျီယာလူမျိုးများကခြေစဲအဖြစ်သက်ဝင်ယုံကြည်ကြပါတယ်ရှင်။ဟုတ်ကဲ့ပါအမရေဒင်းချင်းလုံနီလဲအမျိုးမျိုးရှိပါတယ်မြန်မာပြည်မှာတော့နွားနုနဲ့ကျွဲနုတို့ဖြင့်သာဒင်းချင်းလုံလေးရှိရလို့လည်းသိရပါတယ်145 gram ရှိတဲ့ဒင်းချင်းတစ်ခွက်ထဲမှာဆိုရင်တော့ကယ်လိုရီ 154.35 အိုင်ယိုဒင်းက 89.22 microgram ကယ်လ်ဆီယမ်က 448.35 milligram နဲ့ဖော့စဖော်ရက်က 352.80 milligram ဗီတာမင် B2 ကတော့ 3.52 milligram ပရိုတင်းက 12.86 gram ဗီတာမင် B12 1.39 microgram နဲ့ tryptophan 3.39 gram potassium 593.30 milligram မယ်လီတနံကတော့ 17.29 microgram zinc က 2.18 micromilligram နဲ့ဗီတာမင် B5 1.45 milligram တို့အသီးသီးပါရှိတယ်လို့လည်းသိရပါတယ်အမကြီးဟုတ်ကဲ့ပါညီမလေးရေနေ့စဉ်ဒင်းချင်း100 gram တောက်ပေးခြင်းဖြင့်ကိုယ်ခံဆွမ်းအားကိုတိုးတက်ကောင်းမှုစေပါတယ်။ဒါအပြင်ပြင်မာယောဂများကူးစက်ကာကွယ်ခြင်းကိုလည်းကာကွယ်ပေးပြီးအသက်ရှင်ကျန်းမာစေကြောင်းအိန္ဒိယဆေးရှင်တွေနဲ့ဖော်ပြထားတယ်လို့သိရပါတယ်ရှင်။အမျိုးသမီးများအစာစားပြီးတိုင်းဒင်းချင်းတစ်ခွက်တောက်ပေးခြင်းဖြင့်ဗိတ်ချက်ဆေးခြင်းမကောင်းသော LDL ကိုလက်စတရောကျဆင်းစေပြီးကောင်းသော HDL ကိုလက်စတရောမြင့်တင်ပေးခြင်းအမျိုးသမီးယောနီကိုတတ်ဆင်ပေးပြီးယောနီအင်္ဂါမှုဆွဲခြင်းအဖြူစင်းရွေရာရန်ခြင်းမှလည်းကာကွယ်ပေးကြောင်းဓမ္မတာလာစဉ်ဒင်းချင်းတစ်ခွက်တောက်ပေးခြင်းဖြင့်ကြိတ်ခဲမှုနာကျင်မှုဝေဒနာတွေကိုတတ်တာစေတယ်လို့လည်းဆိုထားပါတယ်ညီမလေးရေဟုတ်ကဲ့ပါအမရေဒင်းချင်းထဲမှာပါရှိတဲ့ lactic acid ဟာဆိုရင်ဂရင်းထဲမှာရှိတဲ့ဂရင်းရနံဆိုးများသွားပိုးစားခြင်းများကိုသွားများပေါ်မှာအလားတထက်ဖုံးစေပြီးတော့သွားပိုးစားမှုတတ်တာစေပြီးခိုင်ခန့်လာကြောင်းကိုဗြိတိန်နိုင်ငံမှာရှိတဲ့ဆေးသူသည်များကလည်းအကြံပြုထားတာကိုတွေ့ရပါတယ်ရှင်ဒင်းချင်းထဲမှာပါရှိတဲ့အကျိုးပြုဘက်တီးရီးယားဟာဆိုရင်တော့နှုတ်ထပ်ပိုးပြီးတော့အစာရှည်စနစ်ကိုတိုးတက်ကောင်းမွန်စေပြီးအစာမကြေတာလေပွားဝမ်းရှုပ်ဝမ်းလျှော်ဝမ်းပြတ်ခြင်းတို့ကိုလည်းကုသပေးနိုင်ကြောင်းစာလောင်မိုးတိတ်မှုကိုလည်းပြေပြောက်စေနိုင်ကြောင်းအစာအိမ်နဲ့ဥကိုကောင်းကျိုးပြုပြီးတော့ဒင်းချင်းစောက်သုံးခြင်းဖြင့်ဝမ်းမသွားစေကြောင်းမစင်ထဲမှာရွှဲပါခြင်းကမှိုပိုးဝင်ရောက်ခြင်းကြောင့်ဖြစ်ပြီးတော့၎င်းအတွက်ဒင်းချင်းစောက်သုံးပေးခြင်းဖြင့်တတ်တာစေနိုင်ကြောင်းမလိုင်ပြည့်ဒင်းချင်းစောက်သုံးခြင်းဖြင့်ဖက်ခွက်နာပြည်တယ်နာစတဲ့ကိုတွင်းကိုပအနာများကိုပျောက်ကင်းပြီးတော့ဥမာကြီးကင်ဆာဖြစ်နိုင်ခြင်းအလားအလာကိုလည်း85ရာခိုင်နှုန်းနည်းပါးစေကြောင်းကောက်ရောဂါဖြစ်နိုင်ခြေကိုလည်းယောနေစေကြောင်းနဲ့ပြီးတော့အရက်အလွန်ကျွန်းတောက်သူများအနေနဲ့လည်းဒင်းချင်းကိုတွဲဖက်တောက်သုံးပေးခြင်းဖြင့်ခန္ဓာကိုယ်ရဲ့ခြေဖြတ်မှုအင်ဇိုင်းတွေကိုအားကောင်းလာပြီးတော့အသည်းထိခိုက်မှုကိုလည်းယောနေစေကြောင်းအဆုတ်ကိုလည်းကျန်းမာစေတာကြောင့်ဆေးလိပ်တောက်သူများအနေနဲ့လည်းဒင်းချင်းကိုစားပေးသင့်ကြောင်းနို့တိုင်မိခင်များဆိုရင်တော့အစီနဲတဲ့ဒင်းချင်းကိုတောက်သုံးပေးသင့်ကြောင်းအသက်10နှစ်ကနေ12နှစ်အရွယ်ကြီးထွားဖွံ့ဖြိုးဆဲအမျိုးသမီးငယ်များကတော့အယိုးအားကောင်းမှုအတွက်ကယ်လ်ဆီယမ်ဖြည့်စွက်စွာအဖြစ်ဒင်းချင်းစားသုံးပေးသင့်ကြောင်းနဲ့အယိုးပျော်ယောဂါကလည်းကာကွယ်ပေးကြောင်းအားကစားသမားများနဲ့ကိုယ်ဝန်ဆောင်အမျိုးသမီးများကိုလည်းကြွက်တက်ခြင်းကနေတက်တာစေကြောင်းနဲ့ဝက်ချံပြောက်ပြီးတော့အသားအရည်ကိုဝင်းမို့ဆွေးပြေးခြင်းအရွယ်တင်နှုတ်ပြောစေခြင်းစံရွယ်အားကောင်းပြီးတော့သပင်ကျွတ်ခြင်းမှလည်းတက်တာခြင်းဓာတ်ကြီးလေးပါမှန်ကန်ပြီးတော့သွေးဆုံးပြီးအမျိုးသမီးများမှာဖြစ်တတ်တဲ့အသားအရည်ပြောင်းလဲမှုကလည်းတတ်တာစေခြင်းစတဲ့ကောင်းကျိုးတွေပြုတယ်လို့လည်းသိရပါတယ်ရှင်ဟုတ်ကဲ့ပါရှင်
ဒီကနေ့တင်ဆက်ပေးလိုက်တဲ့အသိပညာပေးတော်ချိုးစီစဉ်လေးမှာတော့အစားအသောက်မျိုးစုံကိုအဆင့်မြင့်တယ်လို့ဝယ်ယူချက်ပြုတ်စားသောက်နေကြရတာဖြစ်ပါတယ်။အဲ့ဒီလိုစားသောက်နေတဲ့အစားအသောက်တွေရဲ့ကောင်းကျိုးဆိုးကျိုးတွေကိုတော့အမှုမှအမှန်မှန်ဖြတ်သန်းရင်အချိန်တွေကုန်ဆုံးလာခဲ့တာဆိုရင်တော့အမှန်ပါပဲရှင်။ ဒီကနေ့တင်ဆက်ပေးလိုက်တဲ့အသိပညာပေးတော်ချိုးစီစဉ်လေးမှာတော့အစားလဲစေဆေးတဲ့အစာဖြစ်တဲ့ဒင်ကျင်ရဲ့အကျိုးပြုပုံတွေကိုတည်ရှိရလို့မိဘပြည်သူများအနေနဲ့လည်းများစွာဗဟုသုတရလိမ့်မယ်လို့မျှော်လင့်မိပါတယ်ရှင်။ ဟုတ်ကဲ့ပါရှင်။နောက်ပတ်တွင်မှာလည်းကျမတို့ရဲ့ချောင်းသာမျိုးပြည်သူစာကြည့်တဲ့ Facebook ပေးကနေအသိပညာဗဟုသုတများစွာရရှိစေမယ့်အစီအစဉ်ကောင်းလေးများကိုတင်ဆက်ပေးမှဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ရှင်။